ညာလေးကမယ်ဘယ်ချိန်ညာလက်နော်လာပြီမင်းလည်းနောင်းလေးနော်ဒိန်းတွေ့မယ်နော်အရှင်းလာတော့မယ်ဒီနေ့ကဒီဝက်နဲ့တူပကားစီလက်ခုပ်တင်စီချဲလုံးမလားဒီညာညီစိတ်တွေနာရီတပြေခွေးနဲ့မှရှင်ပြိုင်ဖို့ခပ်ပဲမျိုးစုံနေခေါ်ရွေးွားပြီးစီလို့ချူနေမေလင်းလာခဲ့ဖို့ခွေးညစီရဲ့ဆက်တူတပြားစီဦးတီးသွားလာနေကိုလေးညိုနေမေမကားတော့မဟတော်ဘာဖြစ်လို့တော့မမိုးမဲစဉ်းစားကြည့်လေတရက်ွက်လုံးမှာခအရက်ဘူးဆုံးဓမတ်စုကရက်ရှည်ဆုံးအဲ့ဒါကိုဖောက်နောက်မှထားတယ်ဆိုတော့မကားတော့ဘူးမဟုတ်ပါဘူးသူတို့ကလည်းပြည်တယ်အကုန်စပွန်ဆာပေးတာတော့ငါပြောလို့မရတာပြောလဲရှိမှနေကြညာဟိုမကားတော့ဟတော်ကျမလည်းမကတော့အဲ့လိုမလုပ်ပါနဲ့ရက်ွက်တမဒီလူတွေပဲရှိတာဒီလိုမကဘူးလို့ကောင်းမှာတော့ဘယ်သူရှိမှာတော့ကားပဲသူကအဲ့ဆိုလို့ရှိရင်ဖာစီကိုတစ်ချက်မဆိုခိုင်းနဲ့သူဆိုလိုက်ရင်ကားခွက်တွေမေ့သွားတာသူတို့ကမန်တက်တရောကြီးငါတို့အဝတ်အစားတွေအကုန်စပွန်ဆာပေးတာလေမမိုးရဲ့အဲ့ဆိုရင်လေအကားတက်နေလို့မဆိုနဲ့လေစင်ပေါ်ရောက်မှဆိုခိုင်းပေါ့ငါပြောလိုက်ပါမယ်အဲ့လိုတော့မလုပ်သေးတော့ငါပြောလိုက်နော်ဟိုသမီးဖာနဲ့စုကိုပြောချင်တာလေဟိုဖာဟိုတကြံမန်းတက်တကယ်ကခါမှာသမီးတက်ဆိုလို့ရတယ်ဟိုကတိုက်တော့သမီးဆိုတော့မောတာပေါ့နော်အမတို့လည်းနားတယ်ညီပြီးတော့မောတာပေါ့အတန်နေနာမှာဆိုတာမဟုတ်ဘူးဖာစားသားမိတ်တယ်လို့လေအစင်ပေါ်မှာကြာမိနေမှာဆိုလို့ခုတခါလေးကျင်နေကြောင်ဟုတ်တာပေါ့အဲ့ဒါလည်းမိုင်းနဲ့မဆိုပဲဒီတိုင်းတူတူလေးကျင်ရောအော်မောင်မိုင်းနဲ့ဆိုမှလေမိုင်းနဲ့ရင်းနှီးအောင်လို့စင်ပေါ်မှာကြာတော့လေတခါလေးပြီးသွားအောင်စုကကျတော့သမီးရဲ့သမီးကျတော့ဒီရက်ကမတရားနဲ့ကိုရှိတယ်လေပြီးတော့အမတို့ကတဲ့အခါတမီးအတောက်လိုက်ကြည့်ပြီးတော့ဟိုအရက်ရှိတဲ့စာကြောက်ရုပ်ကြီးလိုပဲဆိုတော့နည်းနည်းမဖြစ်နေတော့လေးပေါ့အဲ့လိုလေးဟုတ်ဆရာမတင်လို့တမီးကရတယ်အဲ့လိုဟုတ်ဘူးလေအမတို့ကရဆိုအမခါလေးကိုကောထားဒီလေးကိုမြစ်ဆိုင်ရင်လေးကိုဆွင့်တာအဲ့လိုကရအဲ့လိုဒီမဟုတ်အမလေးအဲ့လိုဒီမဟုတ်အဲ့လိုလေးအဲ့လိုလေးအဲ့လိုမြူလေးနော်ဒါ break နဲ့ discoဒါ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 ဒီနောက်မှာရောက်နေရတော့ခလေးอ่ะကိုစုလေးကအရက်ကအရှိဆုံးဆိုတော့နောက်မှဆိုလဲသူ့အေးအေးစစ်စစ်တပိုင်းလိုက်ပြန်မြင်နေရတာလေအဲ့ကြောင့်နောက်မှထားလိုက်ကြအဲ့ဒါအရင်ရှိတာခုကလည်းမဆန်လို့လေတမျိုးရဲ့တကယ်ကတတ်တဲ့သူလှတယ်နွတ်နဲ့နောက်နောက်ရှိရလို့ရှိရတယ်မှာသက်ဆောင်မှုရှိမှာပေါ့ဟဲ့ဟာသမီးလေးပါဘလို့ပြပြီးတော့သမီးကကြောင့်မင်းကလိုက်လာတာဘလို့ပြပြီးအောက်မှာတိုင်းဆိုနေရတော့မာမီမဟုတ်ဘူးအတန်နာတော့မှဆိုလို့တန်နာတော့မှဆိုမိုင်းနဲ့မဆိုနဲ့ဒီတိုင်းလေးတူတူလေးဆိုအန်တီကလေဒီနေ့သမီးတို့ရင်းသမားအဖွဲ့အကုန်လုံးကိုတကြံအတွက်နော်ပိုးတဲ့တိုင်းမှာစိတ်ကြိုက်လိုက်ရွေးဖို့အတွက်အန်တီကလာခေါ်တာဟုတ်သမီးမိုင်းနဲ့ဆိုစုသမီးလေးတဲတုံလေးတဲလေးရှေ့မှာကရှေ့တက်ကโอเคဒါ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 အန်တီရဲ့ပိုးတဲ့အတိုင်းပိုးတိုင်းမဟီးတဲ့အိုင်တို့ပိုးတဲ့အတိုင်းကနေပြီးတော့လေသမီးတို့ဂျမ်းမကဖို့အတွက်ကိုစိတ်ကြိုက်စင်မှာသမီးတို့စိတ်ကြိုက်ရွေးကြည့်နော်ဒါလေးရလေအန်တီတို့ပိုးတိုင်းမဟီးရဲ့ချီလွန်ရကြောချိတ်နော်ဈေးနှုန်းကလေ2သိန်းကျော်နဲ့5သိန်းကျော်တိပဲရှိရဟုတ်လားတကြံဆိုရင်အရန်လာမှာနော်ဟုတ်တယ်သမီးလေးယူမယ်ဆိုလို့ရှိရင်အငဲ့ဈေးလျှော့ပေးမယ်လေဟိုတကြံအတွက်စင်မဲ့ဟာလေးကဟိုဘက်မှာတက်ရှိတယ်
နော်ယူစိတ်ကြယူနော်တပီရှော့ပေးမယ်တိလား ဟုတ်ကဲ့ ဟဲဒီဂျိတ်လေးလှလိုက်တာဟုတ်တယ်အဲ့ဒီဂျိတ်လေးတွေကလေအာနီတို့ပိုးတိုင်းမဟိရဲ့ပွဲတက်ချီပါဂျိတ်ဝါငင်ချီစစ်စစ်နဲ့ရက်ထားတာနော်ဈေးဘယ်လောက်လို့ထင်လဲသိန်းကျော်တယ်လို့ထင်ရတယ်မလား9,000ကျော်ပဲရှိတာတကယ်တော့ငါသမီးတွေယူမယ်ဆိုလို့ရှိရင်ဈေးလျှော့ပေးမှာနော်ကြည့်ကြစိတ်ကြိုက်ကြည့် ဟိုတကြံစင်မဲ့ အချက်စင်မလေးရှိတယ်ဒါငါသမီးယူမယ်ဆိုဈေးလျှော့ပေးမှာလို့ပြောတာ ဟိုစင်မဲ့ဟာလေးအရင်ကြည့်မယ် ဒီမှာသမီးတို့တကြံမှာစင်မဲ့အာနီတို့ပိုးတိုင်းမဟိရဲ့ပိုးချီဒေဝီဂျိတ်လှလိုက်တာဟဲဈေးနှုန်းကလည်း3-4သိန်းပတ်ချလည်းပဲရှိတာနော်အော်သမီးလေးတဲဆူလေးသမီးလေးတဲဆူလေး တပည့်ဒီမှာအကလေးကျင်နေတာ ဒီမှာတချင်မှာဝတ်ပြီးတော့ရွေးအောင်ဗာရွေးပွားကြီး ဟာမမေရလဲတမီးရွေးပြီးသားလေတည့်ရသားနဲ့ အေးဒါနဲ့တဲဖာလေးရော တေးဦးလေ တဲဖာ Tung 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 သမီးလေးနော် tung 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 你嘞，把两个手剪了。 အေးဗာဖြစ်လေးတင်လဲရောင်းနေတာနေပါမယ်ဥမလေးတကြံမှာဝတ်ဖို့တော့အမေရွေးခိုင်းနေတာလीဘာရွေးပြီးပြီလဲ 啊，没有，我跟你表态耶，哎，杨柳问马路。 ဟုတ်တာပဲမေမေပါလို့မေပါ အဲ့ဆိုလဲပြီးရောတုံတလုံးတုံတုံတလုံးတုံတုံတလုံးတုံတုံတုံ အန်တီဟာသမီးတို့လည်းအယောင်လေးရွေးရမှာ အေး လား လာလေးအမေစင်ပေးမှာပေါ့စင်ပေးမယ်နော်လာလာလေးကိုလေ ဟုတ်ကဲ့ဟုတ်ကျေးဇူးပါ လာလိုက်ပါမယ် ပါရဲ့ သိန်းကျော်တိုင်းစင်လာနော် ဘာကြီးသဘောကောင်းလိုက်တာပါ 3ချက်လောက်ရချင်တာ ရှုပ်ရှုပ်ချက်ချက်တွေနဲ့မင်းတို့သားမိတွေဘာတွေလုပ်နေပြန်ပြီတော့တကြမ်းမှာဘာတွေလုံးမို့လို့ ရှင်မသိရင်အတာနေစမ်းပါကျမရဲ့သမီးကျော်လေးကိုတကြံမှာကျမပွဲထုံးမလို့ပြင်ဆင်နေတာ ဒီမှာရေဒီနေ့တော့မင်းသမီးလေးတွေနဲ့မင်းနဲ့တရားစခန်းလေးပါလေအေးစေးဝင်မလား ရှင်းပါလားရှင်းဖို့ပါ ပြောမရလဲလှုပ်ချင်ရတာလှုပ်တော့ဟေး ရဲစစ်တင်နေတာ တိုက်အောင် ဒီကနေ့ကျွန်တော်တို့ရက်ကွက်ရဲ့ပျော်စရာသကြံမန်တက်ကိုအဆဆအရာရာအဓိကကူညီပံ့ပိုးပေးတာကတော့ပိုးထိုက်မဟီပိုးတယ်ချီတယ်မှဖြစ်ပါတယ်ခင်ဗျာအစီဆုံးမှာထိုင်နေတာကတော့ပိုးထိုက်မဟီရဲ့ပိုင်ရှင်ဒေါ်ခိုင်စုမဟီဖြစ်ပါတယ်ခင်ဗျာဒီဘက်ကတော့ပိုးထိုက်မဟီရဲ့သမီးကြီးဖဖမဟီဖြစ်ပါတယ်ခင်ဗျာဒီဘက်ကတော့သမီးငယ်လေးစုစုမဟီဖြစ်ပါတယ်ခင်ဗျာကိုကတော့ ပြောနဲ့ပြန်မယ်အကုန်လုံးလာခဲ့မကောက် ဟဲ့ဘာဖြစ်တာလဲခါရဲ မကနိုင်တော့ဘူးကျမ ဟောတော့တကြံကြီးမှာဟဲ့မလုပ်ပါနဲ့ပွဲကြီးမှာဟဲ့ မဖြစ်ရမှာလဲအမရဲ့ပိုးထဲမဟီရဲ့စပွန်ဆာပေးတယ်ဆိုပြီးသူ့သမီးတွေကိုကြည့်လိုက်အောင်လေအကောင့်စား3ကျော်တန်းနေစီစဉ်ပေးထားတာကျမတို့ကြာတောင်းကျော်တန်းလေးစီစဉ်ပေးထားတာကြည့်ပါ ပါတယ်ခါရဲဘာမှမဖြစ်ပါဘူးဟဲ့ကပေးလိုက်ပါအဲ့လိုမလုပ်ပါနဲ့ အမကတော့ဘယ်စိတ်ဆိုးမလဲအမကလည်းကောင်းစားစီစဉ်ပေးထားတာလေလာမပုတ်လာတော့မယ်လား မလုပ်ပါနဲ့ကမဲ့တော့မရှိတော့ဘူးဘယ်လိုလုပ်မှာတော့ ပရိသတ်တွေကလည်းစုံနေပြီဒီလိုလိုက်ဗျာမမခမရလဲကတဲ့နေရပဲကောက်ကွက်တွေလည်းအကုန်ရနေတာတက်တာကပေးလိုက်တော့ မမိုးလည်းပိုးတိုင်းမရစင်လာမလား ရှက်စရာကြီးဟဲ့ မိုက်ပေးမိုက်မိုက် တော်နွဲ့နန်းနောင်းလေးကမှာအတောင်းလိုက်မကောက်အတောင်းလိုက်မကောက်လွယ်လေးတော့သမီးအတောင်းလိုက်မို့စာကြောရောက်လို့မဟုတ်ဘူးညနာပြုံးထား ဒီနေ့ကဒီခွင့်လေးတို့ကလာစီ လက် အိုး ဒီကတပုတ်အနေနဲ့အလဲကြတာကတော့အားလုံးစောင့်မျှော်နေကြတဲ့ကျွန်တော်နဲ့ဖဖမဟီနဲ့ဖြစ်ပါတယ်ခင်ဗျာ 哎呦我的妈！芝麻粒，明红黑，芝麻粉六细嘞，你看看不减肥，芝麻面一来头，有个有底的美，不要拿
နောက်တစ်ပုတ်နေလေဟိုကျမမမောတီးဆိုပေးပါမရှင် ဆိုပါဘူးခုနကသူကြည့်ပဲဆိုသွားဒီတပုတ်လေးကြိုက်ထားတာအကုန်လူဆိုသွားတယ်ကျွန်တော်မဆိုပါဘူး အေးလို့ အနေခံစုသမီးတို့မကားတော့ဘူးမလုပ်ပေးတော့ဘူးဒီပွဲလဲ ကျွန်တော်လည်းမဆိုနိုင်တော့ဘူးဘယ်နဲ့သူတို့ကြည့်ပဲလွန်တယ် အော်ဘာ ကာလည်းမကောက်မဆိုလည်းမဆိုတော့ဘူးလား ဟုတ်တယ် ကောင်းတယ်ပေးမိုက်ပေးခဲ့ငါဆိုတတ်တယ်ငါသမီးနေရောကတတ်တယ်ကွက်တီပဲပေးမိုက်ပေးခဲ့သမီးတက် ဦးလေးလုတ်ပါအောင် ဟုတ်ဘာဖြစ်လာတော့က ဦးလေးသမီးနှစ်ယောက်လေရက်ွက်ထရမန်းထဲမှာထိမ့်နေရတော့လို့အဲ့ဒါလိုက်ထိမ့်ပေးပါအောင် ဟောသူတို့မေပါတယ်မဟုတ်ဘူးလားအဲ့ဒီမှာ သူ့အမေကပိုဆိုးနေတာ ဟမ်လက်ကမရက်လိုက်စမ်းဒီလိုပါဒီမကောင်းရှိဘောနဲ့အခုစိတ် မစင်လားရှင်ရပါလို့ရှင် ဟောမစင်းတာဘာလို့ချင်ဟုတ်လားတွေ့လေ မင်္ဂလာပါရှင်ပိုးထိုက်မဟီပိုးတဲ့ချီတဲ့ဆိုင်အောင်မန္တလေးမြို့မနော်ဟရီ130လမ်း6465ကြားမှာဖွင့်လှစ်ထားပါတယ်ရှင်ပိုးထိုက်မဟီရဲ့ပိုးတဲ့ချီတဲ့များဆိုရင်ကိုပိုင်ရက်ကန်းယုံကိုပိုင်ဒီဇိုင်းကိုပိုင်တန်းထွက်အထည်များပဲဖြစ်ပါတယ်ရှင်အခုမိုးဝတ်ထားသလိုပိုးချီဒေဝီဂျိလေးရဆိုရင်ပိုးထိုက်မဟီရဲ့ထုတ်ကုန်အသစ်ပဲဖြစ်ပါတယ်ရှင်မိုးဝတ်ထားသလိုသူတို့သမီးပုံအလူမပုံရင်ကန်လေးတွေနဲ့ချုပ်ဝလို့ရအောင်ဂွင်းကျဲခက်လုပ်ပေးထားပါတယ်ရှင်ဈေးနှုန်းအပြင်3-4သိန်းဝန်းကျင်ရှိပြီးတော့အလူပွဲမင်္ဂလာပွဲတွေမှာတင့်တယ်ဝင်ကြွားစွာဖြင့်ဝတ်ဆင်နိုင်ပါတယ်ရှင်